ตนารุปุระเดตนาเนี่ยวิปัตตนาจำบวยอภวยลงงานสินเตียผิดเดยุคขันดาเนี่ยนั่งขันดารู้ลิจินเนี่ยลงงานมายด์บอดี้เทรนนิ่งไอ้ที่มาเนี่ยตนารุเนี่ยอดีกะลงงานสิ่งอ่ะที่วิปัตตนาภาวนากูปวามยาเนี่ยขามาเนี่ยตนารุเดตนามาบาร์เนี่ยญาณเซนลูกขอบาเลยเนาะญาณญาตะสินปีตะสินตะเตะเนี่ยมาปฐมาซုံးอสินกนามรูปะปริสีดาไอ้นี่หาโหเนี่ยญาณลูกต้องมาเลยเนาะนามรูปะปริสีระญาณเนาะนับไปတော့มาတဲ့ปิสยะปริกะหะญาณเนาะนับไปတော့มาตัมมะตนะญาณအရာဟာပထမဦးဆုံးစတင်ပြီးတော့ခြေဘူးပွားများရတဲ့ဉာဏ်ပါတဲ့နော်အဲ့တော့အဲ့ဒီဉာဏ်ဆိုတဲ့စကားလုံးနော်ဉာဏ်များပေါ်ပေါက်လာအောင်ဆောင်ရွက်တယ်ဆိုတဲ့နေရာမှာအဓိကအချက်ကဉာဏ်များပေါ်ပေါက်လာဖို့ထွက်ပေါ်လာဖို့ဆိုတာဟာတဲ့ပညာနဲ့လေ့ကျင့်ယူမှာတဲ့နော်အဲ့ဒီတော့နာမရူပပရိစ္ဆေဒဉာဏ်ရဖို့အတွက်ဘာလို့လဲတော့နာမရူပပရိစ္ဆေဒပညာရဖို့လိုတယ်နော်ဒီပညာကိုသင်ရမယ်ထို့အတွက်ပစ္စယပရိဟဉာဏ်ကိုရဖို့အတွက်ပစ္စယပရိဟပညာကိုသင်ရမယ်နော်ပြီးတော့မှတတ္တယအဆင့်သမတနာဉာဏ်ရဖို့အတွက်သမတနာปัญญาကိုတင်ယူရမယ်เนาะအဲ့ဒီတော့တဲ့ဒီသဘောဒီသဘာဝတွေပထမနားလည်ထားဖို့เนาะအဲ့ဒီမှာတဲ့ဒီနာမရူပဆိုတဲ့နာနှင့်ယုတ်နှစ်ပါးကိုပူပေါင်းပြီးတော့ပြောတာအဲ့တော့ကျွန်တော်တို့ကနာမကတစ်ပိုင်းရူပကတစ်ပိုင်းနော်အဲ့ဒီမှာတဲ့ရူပဆိုတဲ့သဘာဝတရားနော်အဲ့ဒီသဘာဝတရားကတဲ့ရူပခန္ဓာဟုတ်ပါလားအဲ့ဒီရုပ်အဖွဲ့အစည်းကြီးကိုတဲ့ပရိစေဒဆိုတာပိုင်းခြားတာတဲ့နော်နာမရူပပရိစေဒတွေကနှစ်ခုခွဲလိုက်တယ်ရူပခန္ဓာပရိစေဒဒါဟာလည်းပဲปัญญาเด้เนาะรูปกขันธะปริสิระปัญญาไอ้รูปกขันธะปริสิระปัญญาဆိုတာကိုသင်ယူတာတဲ့ဒါကိုသင်ယူပြီးမှဒီปัญญาတွေကိုတဲ့အခြေခံအားဖြင့်သိနားလည်ပြီးပြီဆိုတော့မှကျွန်တော်တို့ရဲ့ပွားများအထုတ်ရတဲ့တရားကိုအထုတ်နိုင်တာတဲ့အဲ့တော့ပထမအဆင့်အနေနဲ့အခုလိုကြားနာရတဲ့သုတမယပညာတဲ့ပြီးတော့ဒီမှာပြထားတဲ့ပုံတွေကိုမြင်ရတဲ့ဒိဋ္ဌမယပညာတဲ့သုတမယပညာဒိဋ္ဌမယပညာတွေပေါင်းစပ်တော့ဘဟုသုတပညာတဲ့အဲ့ဒီဘဟုသုတပညာဆိုတာဟာအခုပြောတဲ့ဒီရူပခန္ဓာပရိစေရပညာတဲ့နော်ရူပခန္ဓာကြီးကိုစိတ်စိတ်ပိုင်းခြား၍စင်ញင်သောနိပညာတဲ့ဒါကိုကျွန်တော်တို့လေ့လာတဲ့အခါကျတော့တဲ့အခုမြင်တွေ့နေရတဲ့ပုံစံဟာဒါကျွန်တော်တို့ရဲ့ယူပဲခန္ဓာအတွင်းမှာရှိတဲ့အကြီးဆုံးကုဋ္ဌတာအဖွဲ့အစည်းကြီးအယိုးနော်အဲ့ဒီလိုပါပဲဒီယူပဲခန္ဓာကြီးတစ်ခုလုံးကိုတဲ့နော်ကျွန်တော်တို့အပြင်ကဖုံးလွှမ်းထားတဲ့အပေါ်ဆုံးကရှိတဲ့အရေးလှအရေးပြာ
ไอ้อียิปต์ยายูขวาอียิปต์ยายูขวาไล่ได้ค่ะอียิปต์ยายะเอามาชื่อได้จั่วตาดิเนาะไอ้จั่วตาดิแลเพ่เนาะแล้วไอ้จั่วตาดิเพ่ပြီးတော့จั่วตาดิเนี่ยดูปุ๊ด้วยနေတဲ့นันยูดิเนาะนันยูไอ้นี่เนี่ยนันยูดิเพ่ไล่ပြီးတော့မိမိတို့ရဲ့ယူဘက်ခန္ဓာရဲ့เนาะလူသားတို့ရဲ့ယူဘက်ခန္ဓာရဲ့ရင်ကောင်းကိုတဲ့ဖွင့်ပြတယ်အောက်ကတဆင့်ဝမ်ဘိုက်ကိုလည်းဖွင့်ပြပါတယ်တဲ့အဲ့လိုဖွင့်ပြလိုက်တဲ့အခါကျတော့မှဒီယူဘက်ခန္ဓာအတွင်မှတကယ်တည်ရှိနေတဲ့เนาะယူခန္ဓာဤအစိတ်အပိုင်းများကုဋ္ဌာတာများဒီရင်ကောင်းထဲမှာဒီလက်ဝဲနဲ့လက်ရကမြင်ရတာအဆုတ်เนาะခလဲကောင်တဲ့တဲ့အခုမြင်နေရတာကြီးကနှလုံးအဲ့ဒီတဲ့နှလုံးနဲ့အဆုတ်တို့တိနေရဖြစ်တော့အထက်ပိုင်းရင်ကောင်းတဲ့နော်နောက်ပြီးတော့မှဟောဒီအောက်ပိုင်းကအသေးတို့အစာအိမ်တို့ဦးသိန်းဦးမတို့တိနေရကဝမ်ဘိုက်ပိုင်းအဲ့ဒီဝမ်ဘိုက်ပိုင်းနှင့်ရင်ဘတ်ပိုင်းကိုခြားနာထားတဲ့ရင်ဝန်းခြားအပါပြာကြီးလည်းရှိတယ်တဲ့နော်ဒါတွေကိုတဲ့ကျွန်တော်တို့ဒီလိုပုံနဲ့တကောပြမှကျွန်တော်တို့လေ့လာနေတဲ့ဒီရူပက္ခန္ဓာပရိစေရပညာဆိုတာကိုနားလေတာတဲ့အဲ့ဒါဟာတဲ့ကာယနုပတနာတတိပဌံကိုပွားများမဲ့ယောဂီများအခြေခံအဖြစ်စီပူထားရတဲ့ပညာပါတဲ့နော်ကာယနုပတနာကိုကေတာလောမနခဒန္တတဆောအစရှိသည်ဖြင့်ဒီ32ကုဋ္ဌာသာကိုတဲ့နှုတ်တဲ့အာဂုံကျက်ကျက်ပြီးတော့မှအတိတ်ပဲပြန်ဆိုပြီးစားရဲပါတဲ့အတိတ်ပဲကိုတဲ့မှန်ကတန်းကနှစ်အယုံယူရတာနဲ့မတူဘူးတဲ့အခုကျွန်တော်တို့တကယ်အဟုတ်ယူပက္ခဏာအတွင်းမှာရှိနေတဲ့ကုဋ္ဌာတာအသေးသေးကိုတဲ့မျက်ဝါးထင်နေမြင်ရတယ်တဲ့မြင်တဲ့အခါမှာတဲ့ဟောဒီနှလုံးဆိုတဲ့စကားလုံးပြောရုံနဲ့မရသေးဘူးတဲ့နှလုံးကြီးဤပုံပန်းတန်တန်နဲ့နော်နှလုံးရဲ့ပုံပန်းတန်တန်အပြင်နဲ့နှလုံးတိဆောက်ထားတဲ့နေရာတဲ့ရင်ကောင်းအတွင်းမှာရှိတဲ့သူ့နေရာနော်နောက်ပြီးတော့မှသူ့ရဲ့အယောင်အဆင်းအဲသူ့နဲ့တွဲဖက်ပြီးတော့အလုံးလုံးနေရတဲ့သွေးကြောကြီးတွေတဲ့နော်ဒီသွေးကြောကြီးတွေကိုလည်းမြင်ရမယ်တဲ့နော်အဲ့ဒီတော့တဲ့ကျွန်တော်တို့ကဒီပညာများကိုတဲ့သင်ယူနေတဲ့အလုတ်ကပါတဲ့တော့အခုပြောတဲ့ရူပက္ခန္ဓာပရိစေရပညာကိုစီဘူးလေ့လာနေတာတဲ့နော်ရူပက္ခန္ဓာပရိစေရပညာကိုစီဘူးလေ့လာခြင်းဤအဓိပ္ပာယ်ကအခုနေ့ကပြောခဲ့တဲ့ပါတဲ့တော့နာမရူပပရိစေရပညာခေါ်တဲ့နံယုံနှစ်ပါးကိုပိုင်းခြား၍တည်သောပညာအဲ့ဒီပညာကထွက်ပေါ်လာတဲ့နံယုံနှစ်ပါးကိုပိုင်းခြား၍တည်သောဉာဏ်နာမရူပပရိစေရာဉာဏ်ကိုတဲ့ရရှိနိုင်ဖို့အတွက်ကျွန်တော်တို့ကဒီအခြေခံဖြစ်သောပညာများကိုသင်ယူရဲအဲ့တော့နာမနဲ့ရူပနှစ်ခုတဲ့တပိုင်းစီခွဲလိုက်တော့ရူပက္ခန္ဓာနော်အဲ့ဒီရူပက္ခန္ဓာဆိုရက်ရုပ်ခန္ဓာကိုရင်းเนาะရုပ်ခန္ဓာကိုအဖွဲ့အစည်းကြီးမှမှအခုပြောနေတဲ့ကာယ ानु ပတနာတတိပဋ္ဌာန်နဲ့မှပါတဲ့32ကုဋ္ဌာသတိထားပြီးသားအတိုင်းပေါ့เนาะအခဲသဘောအဖြင့်ခန္ဓာကိုယ်အတွင်းမှာရှိနေတဲ့ကုဋ္ဌာသပေါင်း20အရည်အဖြင့်အရည်သဘောနဲ့ရှိနေတဲ့ကုဋ္ဌာသတွေက12ခု2ရပေါင်းတော့32ခုအဲ့ဒီ32ကုဋ္ဌာသကိုကျွန်တော်တို့ကနှုတ်တိုက်အာဂုံကျဲပြီးတော့ခမန်းကြည့်ရတဲ့အဖြစ်ကအဆင့်တစ်ခုတက်သွားတယ်။အဲ့ဒါတွေကိုကျက်ထားပြီးလို့ရှိရင်ねရထားတဲ့ကုဋ္ဌာသတို့အမည်နှင့်အဲ့ဒီကုဋ္ဌာသတို့တကယ်ယူပက္ခဏာအတွင်းမှာတည်ရှိနေပုံနေနော်ပုံပန်းတဏ္ဍာနေအယောင်အဆင့်နေအခြားအခြားကုဋ္ဌာသတွေနဲ့ပူပေါင်းပြီးတော့ဖွဲ့စည်းထားတဲ့သဘောတွေကိုတဲ့ကျွန်တော်တို့သိမြင်ရပါတယ်တဲ့အဲ့ဒီလိုသိမြင်နားလည်လာမှာတဲ့တရားများပွားများတဲ့ယောဂီဟာတဲ့မိမိတို့ဤယူပက္ခန္ဓာချင်းတိဆောက်ထားပုံကိုအခြေခံကြကြတဘာဝနဲ့ကိုက်ညီတဲ့ပုံကိုမိမိတို့ရဲ့ညံ့မှာเนาะအတွင်းကရှိနေတဲ့မနောဝိညာဉ်ဤလုပ်ငန်းမှာပါဝင်ပြီးတော့ဆောင်ရွက်နေတဲ့ဉာဏ်ပညာတဲ့
အဲ့ဒီအတွင်းစိတ်ဖြစ်သောမနောဝိညာဉ်နှင့်ပူပေါင်းပြီးတော့ဆောင်ရွက်နေတဲ့ဉာဏ်ပညာများအာကောင်းလာဖို့ဉာဏ်ပညာတွေတက်လာမှဒီသဘာဝတွေကိုသိတာတဲ့အဲ့ဒီသဘာဝတွေကိုပိုင်ပိုင်ခြားခြားသိနားလည်အောင်ပွားများတဲ့အာထုတ်တယ်ဆိုတဲ့ဘာဝနာနော်ဒီဘာဝနာမရပညာကိုတဲ့စီးပူးမယ်ဆိုတဲ့ယောဂီဒီအခြေခံဖြစ်သောအခုเจตนาเมยปัญญาเจตนามาป่าတော့กุฏฐาตาริအကြောင်းကိုတင်ယူတယ်เนาะတင်ယူတော့တင်ယူရမှာအခုကျွန်တော်တို့ရဲ့สนิทติพุทธะเจตนาရဲ့นี้อะยะအထောက်အကူပြုဖြစ်တဲ့ဒီပုံနေเนาะอโยสุปုံเนี่ยกุฏฐาตาญาဤปုံเนี่ยဓာတွေကိုเตเตชาๆเนี่ยမျက်စိเนี่ยမြင်မှตบอปောက်ไอ้หลูตบอปောက်น้าเลยปี้တော့อคามาဒီวิปัตตนาအလုတ်ကိုဆင်ញင်ရအထောက်ရပါတယ်တဲ့အဲ့ဒီသဘောကိုသိအောင်နဲ့နားလည်အောင်ကျွန်တော်တို့ကုဋ္ဌာတအသီးသီးကိုလည်းတဖြည်းဖြည်းတဖြည်းဖြည်းเนาะခွဲခြံပြီးတော့ပြပါမယ်တဲ့အဲ့ဒီကုဋ္ဌာတတွေဟာတဲ့เนาะသူတို့တစ်ခုစီတစ်ခုစီခွဲခြံပြီးကြည့်တယ်ပရိစေရပညာเนาะအဲ့ဒီပရိစေရပညာကိုတဲ့လိလာတယ်ဆိုတဲ့နေရာမှာတဲ့အခုအထောက်အကူပြုပစ္စည်းတွေကများစွာအကူအညီပေးပါတယ်เนาะအဲ့ဒီပရိစေတပညာကတေးသေးချာချာကုဋ္ဌာတတစ်ခုစီဤအနေအထားအသွင်အပြင်เนาะမြင်ရတယ်အဲ့ဒါတွေဟာမြင်ရတဲ့ယူပါယုံအစင်းယူပါယုံเนาะနှလုံးဤအစင်းယူပါယုံเนี่ยเนาะအပေဤအစင်ယူပါယုံအစာအိမ်ဤအစင်ယူပါယုံစသည်ဖြင့်ယူဝက္ခဏာဤအတွင်းမှာရိုးရိုးလူတို့မျက်စိနဲ့မြင်ဖို့အလွန်ခဲရင်တဲ့တဘာဝတရားများတကယ်တည်ဆောက်ထားတဲ့ပုံကိုတဲ့ဒီရုပ်ပုံများကိုကြည်ချင်းအဖြစ်သိနိုင်ပြီတဲ့နော်အဲ့လိုသိမှနော်ဒီကာယ ानु ပတ္တနာတတိပဋ္ဌံကိုပွားများအထုတ်တဲ့ယောဂီအဖို့မိမိပွားများနေအထုတ်နေသောကုဋ္ဌာတာများရဲ့အကြောင်းကိုမိမိရဲ့စက္ခုပတာရခေါ်တဲ့မျက်စိအကြည့်နဲ့တေးသေးချာချာရှုမြင်ထားရတဲ့အပိုင်းပြီးတော့မှဒါကိုတဲ့ထပ်တလဲလဲရှုမှတ်ပွားများပြီးတော့မိမိရဲ့အတိနော်အတိနဲ့တွဲ၍အလုလုတဲ့အမှတ်နော်အဲ့ဒီအမှတ်ဆိုတဲ့တင်ညာအာကောင်းလာတော့အဲ့ဒီတင်ညာအားကိုအသုံးပြုပြီးတော့မျက်စိမှိတ်လိုက်တယ်ဆိုစီအောင်တော့ဟောဒီယူပါယုံရဲ့အစင်းလေးဟာတဲ့မိမိတို့ရဲ့အတွင်းမှာရှိသောမနောဝိညာဉ်ခေါ်တဲ့အတွင်းစိတ်မှာမျက်စိမှိတ်လိုက်တဲ့အခါယူပါယုံကြီးကညက်သွားတယ်နော်အစင်းကိုမပေးတော့ဘူးသို့တော်လည်းပဲအတွင်းစိတ်ဖြစ်သောမနောဝိညာဉ်ဤအာယုံအဲ့ဒီအာယုံကိုဓမ္မာယုံလို့ခေါ်ပါတယ်အဲ့ဒီဓမ္မာယုံကဒီရှိနေတဲ့တဏ္ဍာနေတဲ့เนาะဒီရှိနေတဲ့အစင်းနေတဲ့ဓာတ်တွေကိုဖော်ပြတော့မိမိဤစိတ်အတွင်းမှာတကယ်ရှိနေသောယူပက္ခန္ဓာဤအစိတ်အပိုင်းများကိုသိလာတယ်သိလာမှအဲ့ဒီသိလာတော့အတိဘောအခြေခံပြီးတော့မှစင်စားရဆင်ញင်ရပါတယ်တဲ့အဲ့ဒီစင်စားဆင်ញင်တဲ့ပညာစိတ်ဓာမယပညာတွေเนาะစိတ်ဓာမယပညာတွေဟာတဲ့အခြေခံဖြစ်တော့အခုဒေသနာမယပညာမှာပါတဲ့ဒီကာယ ानु ပတ္တနာတတိပဋ္ဌံကပြီးတော့ရှုမှတ်မှုကအစင်တည်း၍နှလုံးသွင်းရဆင်ញင်ရစင်စားရပါတယ်တဲ့ဒါဟာဒီလုပ်ငန်းနေเนาะဝိပဿနာလုပ်ငန်းနေတဆင့်ပြီးတဆင့်တက်အောင်ตั้วยาเนี่ยนิรันดร์อ่ะเออเราจะยึดณีจาဖြစ်တဲ့นามรูปปริเสระเนาะญาณလို့ဆိုတာไอ้นี่ฮะฮะญาณยะผู้အတွက်ปัญญากูตินยะนามรูปปริเสระปัญญาไอ้นามรูปปริเสระปัญญากูตินပြီးတဲ့ခါကျတော့ဟောဒီယူဘက်ခန္ဓာကြီးမှာရှိနေတဲ့กุฏฐาตาအစိတ်ပိုင်းนี่กูတည်တည်ချာချာလေးလာกุฏฐาตาတွေကိုတစ်ခုစီတစ်ခုစီခွဲစိတ်ပြီးတော့လေ့လာတဲ့ပညာဟာတဲ့ပြိစေရာပညာဘာကိုပြိစေရာဘာကိုပိုင်းခြားတာတော့ယူပက်ခန္ဓာပြိစေရာပညာတဲ့เนาะเอအဲ့ဒီအကြောင်းအရာတွေတဲ့တည်တည်ချာချာနှလုံးသွင်းဆင်ញင်ဓာတ်ပြီးဆိုမှ
โยคีหามิมิปัวเมียณีโดกายานุปัตตนาตติปัฏฐานอิโรงงานเนี่ยไอ้ตัวบริเนาะโรงงานตัวบริติติชาชาไปมันชาชาตีลาเมียนลาน่าเล่นลาเมไอ้ริมาเนี่ยฮอรีกุฏาตารุยฮาเนี่ยกุฏาตาอภิเษกเนี่ยนั่งลงว่านั่งลงอภิเษกเนี่ยดีนี่ราเมียนบาบีอเปกาเลยอเตอภิเษกเนี่ยดีนี่ราสายเองาเลยสายอภิเษกเนี่ยดีนี่ราตีนี่เร่ตัวโบตุรุเยปุ่มปันตานาอย่างเช่นนี้ยาธานาเรติปีเรนเอาเราดูที่อาจจะเส้นเตียมาหอยนั่นลงหาเลยที่ได้เนี่ยละมือผู้เลยลุกลงเนี่ยละเนาะไอ้นั่นลงหาเลยตู้ลงเนี่ยละลุกเจ้ามูเล่เวจันโอรุติเอาหน้าเลยเอาลีลาญาสิญญาบาร์เลยเนาะนั่นลงลุกลงนี่เลยสุราหาเลยที่นั่นลงลีเจ็บมันมันนั่นลงโค้งนี่เรานั่นลงอุดวิงาสิเดนนั่นลงมันมียาบีเมลุยิ่งบักเลี้ยวเล่นเน็บอุกทารุสีนนั่นลงโค้งนี่ราเลี้ยวตียาบาร์เอไอ้นั่นลงโค้งนี่เรฮานเน็ตเซตเฮไม่มีรู้อิเล็กเอาวนามาสินี่เรตุยโจเลี้ยวเล่นเน็บพี่ทารุสีนตุยตูนี่ราลีเลตุยาบาร์เอไอ้ตุยตูนี่เรตบอลีน้อตุยตูนี่เรเจมมันมันลุกโจลีลุกนี่ราฮะอันนี้นั่นลงอ่ะอเมริกันเจ็บมั่งมั่งเห็นทุกปีนี่เลยตัวลีลีก็เอริตัวโจเรียมาพยายามบีโรซีตัวเรียกหานั่นลงตัวโจก็นั่นลงตัวก็เห็นทุกไรได้ตัวโจลีเลยตัวลีก็ซีซีตัวเราเอริมาตัวตัวราลีกูเรเล็กเนี่ยพี่ทารอโตมันตียาเรเอราฮาอยู่เบกันดาอัลลูนีรากูเรตียาเรตบอกตัวเรดีเรปูยจันโอรุเยขันดากูเจ้างูตีบุเนาะอะไรอยู่เบกันดาจีฮาเรอกูเบียวเรนัลลงอะไรนัลลงอัลลูเนตัวก็ตัวเล็บไปยี่กิสากูทักบังกูนี่อะไรเนาะอชาชากูท้าดาริกาเลตัวลงเนตัวลุดเรอมีอาดงอะไรยังบัดเหมาชินีเรสุกาเลเวลีชุลีตัวนี้สุเรลูกติลูกอาบาร์เรเนาะไอ้เรื่องลูกติมาเรื่องกูพยพยาเจนากะฮอรินนั่นลงสุเรกุฐาตากะเนาะท้าวปานบิรณีเรตบัวท้าวปังกูเรเนาะพิสยาลูกคอเรเนาะท้าวปานเนตบัวกูเรพิสยาเรเนาะไอ้เรื่องพิสยาสุเรท้าวปังกูไม่มีเนียนเนี่ยตั้งสี่เรียกคนละบ่เลยยันเนสินจานไหนเนาะปริกหาเรเอราเลเวเรพิเศษปริกหาปิญญาเรเนาะทีนี้มาเรรูปเป็กขันธ์พิเศษปริกหาปิญญาขบาร์เรเนาะรูปเป็กขันธ์พิเศษปริกหาปิญญาก็ฮอริขานากูเรมาชินีเรกุฏาตาเรอะเคอภิเษกดิชินีเรเนาะกุฏาตาบ่าว20เรกอธิกาจาเรกุฏาตาริตรุอลุลุปูงูจารย์รุลีลาจีเนาะจิรอกะนี่ดีจารย์รุณะลงสู่ตัวกุฏาตาอิลงงานตบอโกเรเมียนอ๋อจี้ยามเอไอ้တော့ไอ้นี่ณะลงสู่ตัวกุฏาตากะอะเคอภิเษกเนี่ยตีชินีราเนาะณะลงอ่ะอเคอภิเษกเนี่ยตีชินีราไอ้นี่ณะลงเนาะตูอ่ะอเคอภิเษกเนี่ยตีชีโดกุฏาตาเนาะไอ้นี่กุฏาตาဖြစ်တဲ့ณะลงอ่ะညှစ်ညှစ်ထုံနေတာတွေอ่ะตุยเนาะเออไอ้นี่ตุยဆိုတော့ตุยก็တော့เนาะตุยหาเนี่ยขณะกูเร่มาอี้อภิเษกเนี่ยရှိနေတဲ့ကုဋ္ဌတာတဲ့เนาะအဲ့တော့အဲ့ဒီမှာအခဲကအလုတ်လုတ်တာအကြီးကလှက်ပတ်ရတာတဲ့เนาะသွေးဆိုတော့သွေးကဒီခန္ဓာကိုယ်ထဲမှာလှက်ပတ်ပြီးတော့သွာလာပြီးတော့အလုတ်တွေလုံနေရတယ်တဲ့เนาะဒီအကြောင်းအရာများကိုတဲ့ကျွန်တော်တို့သိအောင်နားလည်အောင်လေ့လာရအဲ့တော့အဲ့လိုလေ့လာတဲ့အခါကျတော့ကျွန်တော်တို့ရဲ့ပုံတွေကိုမြင်ရရင်တဲ့ပို့ပြီးတော့တဘာဝကြကြခန္ဓာကိုယ်ရဲ့အစိတ်ပိုင်းများပြိစေရာပညာကိုလည်းသိမယ်နောက်ပြီးတော့မှအလုလုံနေတဲ့
လုပ်ငန်းတဘောကိုလည်းသိမှာပါတဲ့ပရိက္ခာဉာဏ်နေရမှာเนาะအဲ့တော့အဲ့ဒီယူကားလေးတွေကျွန်တော်တို့တစ်ချက်ပြီးတစ်ချက်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ဒီနှလုံးကိုမြင်ရပါပြီတဲ့အဲ့ဒီနှလုံးကြီးကြည့်လိုက်တဲ့အခါကျတော့ဒီနှလုံးသားလို့ခေါ်တဲ့နှလုံးအသားအဲ့ဒီထဲကနေပြီးတော့ထွက်လာတဲ့ဟာသွေးကြောမကြီးနော်သွေးလှုပ်ကြောခေါ်ပါတယ်ဒီသွေးကြောမကြီးကနေပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုသွေးတွေပြန့်နှံ့အောင်ပို့ပေးရပါတယ်တဲ့ဟောဒီအပြာတွေကခန္ဓာကိုယ်တစ်ခုလုံးကအသုံးပြုပြီးတော့သွေးတွေနော်ပြန်လာတဲ့သွေးဟောင်းနေနော်အဲ့ဒါကသွေးပြန်ကြောအဲ့တော့သွေးပြန်ကြောအမကြီးနဲ့သွေးလှုပ်ကြောအမကြီးတွေမြင်ရပါတယ်ဟောဒီကနှလုံးနော်နှလုံးသားကြီးတစ်ခုလုံးကိုမြင်ရပါတယ်ပြီးတော့မှဟောတာတွေကအဲ့ဒီနှလုံးသားနှလုံးကြွက်သားများအလုလုနိုင်အောင်နဲ့ထောက်ပံ့နေတဲ့သွေးကြောများနော်အဟာရဓာတ်အောက်ဆီဂျင်ဓာတ်များကိုနှလုံးတိဆောက်ထားတဲ့နှလုံးကြွက်သားတွေကိုအဟာရဓာတ်နဲ့အောက်ဆီဂျင်ဓာတ်ပို့ပေးနေတဲ့ဒီသွေးလွှတ်ကြောတွေတဲ့နောက်ပြီးတော့မှအဲ့ဒီကပြန်လွှတ်လာတဲ့သွေးပြန်ကြောတွေတဲ့ကျွန်တော်တို့မြင်ရပါတယ်ဒါဟာနှလုံးကိုတစ်ဖက်ပြောင်းပြီးတော့ကြည့်လိုက်တော့ဟောဒီမှာတဲ့နော်သွေးလွှတ်ကြောရဲ့အနေထားပို့ပြီးထင်ရှားလာတယ်နော်ဒါကတော့သွေးပြန်ကြောအရာကနေပြီးတော့အဆုတ်ကနေပြီးတော့ဝင်လာတဲ့သွေးကြောများအဆုတ်ကိုပို့ပြီးတဲ့နော်သွေးကြောများဒါကအဆုတ်ကဝင်လာတဲ့သွေးတွေတဲ့နော်အဲ့ဒါတွေဟာယူဘက်ခန္ဓာအတွင်းမှာရှိတဲ့နှလုံးပုံမှာဒါကနှလုံးဟာတဲ့ဟောဒီရင်ကောင်းကြီးအတွင်းမှာနှလုံးတည်ရှိနေတဲ့ပုံဒီပုံနဲ့သဘောချင်းတူပါတယ်နော်အဲ့ဒါတွေဒါကကျွန်တော်တို့ X-ray ဓာတ်ပုံနဲ့ရိုက်ထားတဲ့နှလုံးနဲ့အဆုတ်ရဲ့ပုံမှာနော်ဒါကကျွန်တော်တို့သွေးများခန္ဓာကိုယ်အတွင်းလှက်ပါနေတော့ဒါတွေကသွေးကြောတွေဟောဒီအနီတွေကသွေးလွှတ်ကြောတွေပါတဲ့နော်အပြာတွေကသွေးပြန်ကြောတွေပါတဲ့ခန္ဓာကိုယ်တစ်ခုလုံးကိုသွေးလွှတ်ကြောတွေကသွေးတွေပုတ်ပြီးတော့အသုံးပြုပြီးတော့သွေးဟောင်းဖြစ်လာတဲ့အခါကျတော့ဟောဒီသွေးပြန်ကြောအသေးလေးတွေကတဖြည်းဖြည်းကြီးပြီးနောက်ဆုံးပိတ်နှလုံးကိုပြန်ပြီးတော့သွေးတွေကဝင်ရပါတယ်တဲ့เนาะဒါနှလုံးနဲ့သွေးလွှတ်ကြောတွေသွေးပြန်ကြောတွေခန္ဓာကိုယ်အတွင်းမှာဆက်သွဲပြီးတော့စီးဆင်းသွားလာနေတဲ့သွေးကြောများတိဆောက်ပုံကိုပြတာပါတဲ့ဒီသွေးတွေဒီအကြောတွေเนาะဒါကနှလုံးရဲ့အနေထားမှာတဲ့ဒါနှလုံးရဲ့လက်ရာဘက်အချမ်းเนาะအတွင်းကရှိနေတယ်လက်ရပဲအချမ်းကိုပြတာတဲ့အဲ့ဒီလက်ရပဲအချမ်းနဲ့နောက်ပြီးတော့မှဟောရကလက်ဝဲပဲအချမ်းနဲ့နော်နှလုံးရဲ့အတွင်းမှာနှလုံးကိုထက်ချမ်းချမ်းပြီးကြည့်လိုက်ရင်အခန်းကလက်ဝဲဘက်ကနှခန်းလက်ရဘက်ကနှခန်းအထက်ခန်းအောက်ခန်းနှလုံးအတွင်းမှာအခန်းလေးခန်းရှိပါတယ်ဟောရကတော့သွေးမြင့်ကြောလေးတွေအကျယ်ချက်ပြတာနော်အလွန်သေးတဲ့စကြီးမြင့်တဲ့သေးတဲ့သွေးမြင့်ကြောလေးတွေခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့ပြီးတော့တည်ရှိနေတဲ့သွေးကြောတွေပါတဲ့เนาะဒါကဟောဒီခန္ဓာကိုယ်ကြီးကိုဖေးလိုက်เนาะကြည့်လိုက်တဲ့အခါကျတော့ဒါကြီးကကြောရိုးကြီးပါတဲ့เนาะဒါကယင်ဘဟောဒီမှာနှလုံးကထွဲလာတဲ့သွေးလွှတ်ကြောကြီးသွေးလွှတ်ကြောကြီးကခန္ဓာကိုယ်အောက်ပိုင်းကိုသွားတဲ့အကြောကြီးထို့တူပဲဟောဒီခန္ဓာကိုယ်အထက်ပိုင်းခေါင်းလေဝင်းเนาะအရေးကြီးတဲ့အုံနောက်တို့ကိုလွေပို့ပေးနေတဲ့အပိုင်းမှာတဲ့ဒါဟာသွေးလွှတ်ကြောတွေတိဆောက်ထားပုံဒါကရှေ့ကနေပြီးတော့မြင်ရတာရင်ဘတ်ကြီးကိုကြည့်လိုက်လို့ရှိရင်နှလုံးထဲကထွဲလာတဲ့သွေးလွှတ်ကြောကြီးကခန္ဓာကိုယ်တစ်ခုလုံးဖျက်ပြီးတော့ဝမ်ဘိုက်ကနေအောက်ကိုဆင်းလာတဲ့အခါတော့ပေါင်နှစ်ခုအဲ့ဒီပေါင်နှစ်ခုခွဲပြီးတော့သွေးကြောကြီးတွေဆင်းသွားတာပါတဲ့နောက်ပြီးတော့မှဟောတာလက်နှစ်ခုအတွဲတဲ့လေဝဲပဲလက်လက်ရပဲလက်များကိုစီစဉ်သွားရတဲ့သွေးလွှတ်ကြောကြီးများဟောရာကဒီခေါင်းเนาะလက်ဘင်းကနေတဆင့်ခေါင်းထိအောင်တက်သွားတဲ့သွေးလွှတ်ကြောကြီးနှစ်ခုပါတဲ့เนาะအဲ့ဒီသွေးလွှတ်ကြောကြီးယူဝဲခန္ဓာအတွင်းမှာအဟုတ်တွေရှိတာတဲ့ဟောရာကသွေးပြန်ကြောเนาะခန္ဓာကိုယ်တစ်ခုလုံးကအသုံးပြုပြီးတဲ့သွေးတွေကဒီနှလုံးကိုပြန်လာကြတော့ဒီအောက်ပိုင်းကရှိတဲ့သွေးတွေကလည်းပြန်လာတယ်နော်လက်နှစ်ဖက်ကရှိတဲ့သွေးတွေကလည်းပြန်လာတယ်ပြီးတော့ခေါင်းကရှိတဲ့သွေးတွေကလည်းပြန်လာတယ်အဲ့ဒီသွေးကြောတွေ
ตุยเปลี่ยนโยรีอ่ะปู่ปี้เดตุยห่องหนุ่ยเดดาเบ้ไดตุยเปลี่ยนโยรีติชินีบงโกปะราวาเนาะดิตุยดาตุยเปลี่ยนโยรีดากะเอ็กซ์เรย์เนี่ยย้ายปะเดปုံมาดากะနှလုံးများခုံးနေတဲ့အချိန်နဲ့ဟောတာနှလုံးကြီးခုံးနေတာเนาะဒါနှလုံးမှာရှိတဲ့အတွင်းသားကเนาะအဲ့ဒီတကားပေါက်ကလေးအထက်ခန်းနဲ့အောက်ခန်းနှလုံးရဲ့လက်ရဘက်ခန်းကလည်းအထက်ခန်းနဲ့အောက်ခန်းဒီလိုတကားနဲ့လက်ဝဲဘက်ကလည်းဒီလိုတကားနဲ့ဟောဒီတကားလေးတွေကပွင့်လိုက်ပိတ်လိုက်ပွင့်လိုက်ပိတ်လိုက်သူတို့ကအလုံးလုံးနေရပါတယ်တဲ့သူတို့အလုံးလုံးနေတဲ့သဘောเนาะသူတို့ဘယ်လောက်ထိအလုံးလုံးတယ်ဆိုတာလည်းရှင်းပြပါမယ်เนาะဟောတာကကျွန်တော်တို့ဒီသွေးဟိုထဲမှာနှလုံးအတွင်းကရှိနေတဲ့ဒီအာထရီတွေရဲ့အပောက်ဝเนาะသွေးကြောမှကြီးရဲ့အပောက်ဝအဲ့ဒီအပောက်ဝတွေကိုမြင်အောင်ပြတာပါတဲ့เนาะသူတို့ကနှလုံးထဲကိုသွေးတွေပို့အဲ့လိုပြေးတဲ့အခါကျတော့နှလုံးခုန်ရတဲ့နှုတ်ကနော်မြန်းလာတယ်တဲ့နော်အဲ့ဒီနှလုံးခုန်မြန်းလာတော့နှလုံးကထွက်တဲ့သွေးတွေကလည်းပဲစီးတဲ့နှုတ်တွေအလွန်မြန်ပါတယ်တဲ့နော်အဲ့တော့ခန္ဓာကိုယ်လှုပ်ရှားတိုင်းလှုပ်ရှားတိုင်းသွေးတွေကဒီခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့ပြီးတော့လိုအပ်တဲ့နေရာတွေလိုအပ်တဲ့သွေးတွေကိုအခုလိုပို့ပေးနေရတာအဲ့လောက်သွေးတွေမြန်မြန်စီးနေတာတဲ့သွေးကြောထဲမှာအဲ့လိုသွေးတွေစီးနေတာမျက်စိနဲ့မြင်ရမှာခန္ဓာကိုယ်အလုံးလုံးနေတဲ့သဘောကိုသိတာပါတဲ့ဒါခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောငငယ်လေးတွေရောက်အောင်သွေးတွေကသွားရပါတယ်เนาะအဲ့ဒီသွေးကြောငယ်ငယ်လေးတွေထဲမှာလည်းပဲသွေးတွေကစီစင်းပြီးတော့သွားနေရအဲ့ဒီသွေးတွေမပြတ်မလစီစင်းနေရတဲ့အတွက်စီးနေလို့เนาะခန္ဓာကိုယ်ကလိုအပ်တဲ့အာဟာရဓာတ်တို့အောက်ဆီဂျင်ဓာတ်တို့ကိုကလစီဝံဂရေတိန်ကျော်ကိုဒီသွေးတွေကလိုအပ်တဲ့အာဟာရနဲ့လိုအပ်တဲ့အောက်ဆီဂျင်လေဓာတ်ကိုပေးနေတာတဲ့သူတို့အလကားစီစင်းနေတာမဟုတ်ဘူးတဲ့ခန္ဓာကိုယ်ဤလိုအပ်ချက်ကိုဖြည့်ဆည်းနေရအဲ့ဒီသွေးတွေဟာစင်ဆက်မပြတ်မယမနာခန္ဓာကိုယ်တစ်ခုလုံးကိုစီစင်းသွားလာနေတာအမှန်တရားတဲ့ဒါတွေကိုသိမှရူပခန္ဓာပရိစေရပညာတဲ့ရူပခန္ဓာပစ္စယပရိဟာပညာရူပခန္ဓာကိုထောက်ပံ့နေတာခန္ဓာကိုယ်ကြီးတစ်ခုလုံးပြန့်နှံ့တည်ရှိနေတဲ့သွေးကြောများအဲ့ဒီသွေးကြောတွေကအလွန်သေးငယ်တဲ့သွေးမြင့်ကြောလေးတွေတဲ့သူတို့နဲ့တိဆောက်ထားရတာဒီခန္ဓာကိုယ်တဲ့ခန္ဓာကိုယ်ဤအဖြစ်မှန်ကိုညံနဲ့ရှင်းနိုင်အောင်သွေးမြင့်ကြောလေးတွေကအဲ့ဒီသွေးလွတ်ကြောလေးတွေကသွေးလွတ်သွေးပြန့်ကြောလေးတွေကပြန်သူတို့ဒီလိုအလုံးလုံးနိုင်အောင်အဲ့ဒီနှလုံးကြီးကနော်ကျမ်းမှန်မှန်းနဲ့မြှင့်ထုံနေရတာအဲ့ဒါကိုပဲနှလုံးခုန်တယ်လို့ပြောတာပါတဲ့အဲ့လိုကျမ်းမှန်မှန်းမြှင့်ထုံနေလို့เนาะဟောတာကထက်ချမ်းချမ်းပြီးပြလိုက်တော့လက်ဝဲဘက်ခံလက်ရဘက်ခံဟောလက်ဝဲဘက်အပေါ်ခံတဲ့ကိုဟောဒီကသွေးဟောင်းနေရဝင်လာเนาะပြီးတော့မှအောက်ခံတဲ့ကိုရောက်အောက်ခံတဲ့ကနေပြီးတော့မှဟောဒီသွေးပြန်ကြိုးကြီးအတိုင်တက်သွားပြီးတော့အဆုတ်ကိုတဲ့သွေးဟောင်းနေပုတ်ပေးတယ်တဲ့เนาะအဆုတ်ရောက်တော့မှအဆုတ်ကအောက်ဆီဂျင်ပေးလိုက်တော့เนาะအောက်ဆီဂျင်ရလာတဲ့သွေးတွေကခန္ဓာကိုယ်ထဲဝင်လာတယ်เนาะဝင်လာပြီးတော့မှဟောဒီသွေးတွေကခန္ဓာကိုယ်တစ်ခုလုံးကိုတဲ့လှက်ပါပြီးတော့စီစင်သွားလာနေတာတဲ့เนาะအဲ့ဒီသွေးတွေသွားလာနေတာကအုပ်သွေးမြင့်ကျော်လေးတွေအလွန်သေးတဲ့ထဲရောက်တော့တဲ့ဟောဒီသွေးနီဥလေးတွေတောင်မှเนาะအလွန်သေးသောသွေးနီဥလေးတွေကတူဦးချင်းရှေ့နောက်စီစဉ်ပြီးတော့เนาะရှေ့နောက်သွားရတယ်နှစ်ဥရှင်လို့မသွားနိုင်ဘူးသွေးကြောအဲ့လောက်ကျင်းတယ်အဲ့ဒီသဘာဝတွေတဲ့เนาะအဲ့ဒီတရားတွေတကယ်ခန္ဓာကိုယ်အတွင်းမှာလက်ပတ်သွားလာနေတဲ့သွေးတို့ဤစီစဉ်ပုံအကြောင်းเนาะအဲ့ဒီသွေးဥလေးတွေသွားနေရတော့ဟောဒီသွေးဥလေးတွေကသဲလာခဲ့တဲ့လေဓာတ်အောက်ဆီဂျင်ဓာတ်ကိုတဲ့ဒီပတ်ဝန်းကျင်ကရှိတဲ့ကလတ်စီလေးတွေထဲကိုအဲအောက်ဆီဂျင်ဓာတ်ကလေးတွေသူရပို့ပြီးတယ်အဲဒီကလစီလေးတွေကအသုံးပြုပြီးတဲ့ကာဗွန်ဒိုင်အောက်ဆိုက်အဟောင်းနော်အဲဒီအဟောင်းလေးဓာတ်အဟောင်းကိုတဲ့သွေးလေးပြီးလိုက်တော့လွေးလေးတွေကပြန်သေးလာတယ်တဲ့သ
ตลาบิดอสุยอดเด็กหาจารอสุกานิวิธีกาวเนี่ยเอาใส่ดีกูเรื่อยชิวทั่วเดลีเนี่ยดูเรื่อยเปลี่ยนอุปปีเรื่อยเนาะตาหานั่นลงเนาะนั่นลงหายไปเทมาชินีเรื่อยนี่ถ้ากูมีอย่างเปียร์ละวะเนาะที่นั่นลงนี่ตะเกยุบไปขนาดด้วยมาชินีอะดีเป็นเพื่อกับสุบะเรื่อยเคลียร์ว่ามานั่นลงมาเนาะนั่นลงนี่เนี่ยสัตว์เอ็นนี่เรื่อยตัวจอจีเรื่อยโยจีเนี่ยตุยดิขณะกูปุบปีนี่ล่ะวะไอ้กูปยาได้ใบเลียวตีดิชาจีหอริณะลงหาเด้10นาทีมาอัจฉิง90เด้จုံไล่กาไล่จုံไล่กาไล่ลุ่นเนี่ยไอ้เดี๋ยวเราลุ่นเนี่ยได้อัจฉิงนี่หาเด้10นาทีเลยเนี่ยอัจฉิง90ลุ่นว่ะไอ้หลุหลุไล่ได้ขาจ้ะรอเด้ทีหลุดเต2ลุงเนี่ยที่จั่วตาลีนี่อ่ะป้นตัวไหนเนี่ยเด้เนาะ10นาทีกูอัจฉิง90สู้รอเด้ตะนาหีมาเด้อัจฉิงบอง4000เนี่ย200เด้24นาทีอตวินมา2ลุงคงยาเด้นุ่งอ่ะอัจฉิงบอง3000เนี่ย400 2ลุงเนี่ยคงเนี่ยราเด้เออเราลุลุนี่ก็တော့ป้นมาตัวอ๋อเนี่ยสภาวะเตียก็ฮอ2ลุงบ่มา8ไอ้8เลียณัฐไอ้8เลียเนี่ยมาเด้ไดหีเลียนี่แท้ทาพอไอ้ไดหีเลียเนี่ยนี่พี่รอ2ลุงนี่ช่อช่อมุ่ยๆเนาะไม่ป้นไม่เป็ดอ๋อเนี่ยอลุลุနိုင်ผู้ด้วยกากวยยีบ่ดีหาโหเสร็จเต็มมาช่อสีเนี่ยลุกท่าได้ตะโบหลู2ลุงหาเลยเว้ဒီလူကကွယ်ရေးကိစ္စလုပ်ပေးနေပါတယ်เนาะအဲ့ဒါဟာဒီနှလုံးရဲ့အနေထားနဲ့နှလုံးရဲ့အလုပ်သဘောပေါက်အောင်နဲ့နားလည်အောင်ဒါလက်ဝဲဘက်ခန်းလက်ရဘက်ခန်းเนาะဒါတွေကိုတည်တည်ချာချာမျက်စိနဲ့မြင်မှဒီနှလုံးရဲ့လုပ်ငန်းသဘောနားလည်ပါတယ်တဲ့ဒါဟာသွေးသစ်တွေအောက်ဆီဂျင်ပါတဲ့သွေးသစ်တွေကဟောဒီသွေးလှုပ်ကြောကြီးတိုင်းတွားကြပြီးခန္ဓာကိုယ်ပြန့်နှံ့အောင်လုပ်ပေးတယ်ခန္ဓာကိုယ်ရဲ့လာတဲ့သွေးဟောင်းတွေอ่ะเนาะဒါအဆုတ်ထိအောင်သွေးတွေကိုပို့ပေးတယ်အဆုတ်ထိရောက်တော့အဆုတ်ကလေထဲကပါတဲ့အောက်ဆီဂျင်ဓာတ်တွေကိုတဲ့သွေးနီဥလေးတွေလည်းပေးပေးတယ်အဲ့ဒီသွေးနီဥလေးတွေနဲ့တဲလာတဲ့သွေးတွေเนาะအောက်ဆီဂျင်ပါတဲ့သွေးလေးကဟောဒီနှလုံးရဲ့အထက်ခံလက်ဝဲပဲအထက်ခံပေါ်ဝင်လာအဲ့ဒီအထက်ခံကနေပြီးတော့မှအောက်ခံရောက်အောင်ဆင်းเนาะအောက်ခံကနေပြီးတော့မှပို့လို့လိုက်တော့ခန္ဓာကိုယ်ကြီးတစ်ခုလုံးကိုရောက်အောင်ဖြန့်နှံ့ပြန့်နှံ့အောင်သွားပေးပါတယ်တဲ့เนาะဒါဟာသွေးသစ်တွေအောက်ဆီဂျင်ပါတဲ့သွေးသစ်တွေခန္ဓာကိုယ်ရဲ့ကိုရောက်အောင်ပို့ပေးနေတဲ့ပုံပါတဲ့เนาะဒါကနှစ်ဖက်စလုံးသွေးပြန်ကြောကသွေးပြန်ကြောအလိုက်သွေးလွတ်ကြောကသွေးလွတ်ကြောအလိုက်အဲ့ဒီသွေးတွေလှည့်ပပြီးတော့နှလုံးအတွင်းမှာစီစဉ်နေပုံကိုမြင်ရတာတဲ့အဲ့လိုစီစဉ်နိုင်အောင်ဟောဒီနှလုံးကြီးကคงနေရတယ်เนาะညှစ်ညှစ်ထုတ်ပေးနေရတာအဲ့ဒီလိုနှလုံးကြီးอ่ะအလုံးလုံးနေရတာเนาะဟောဒီအလုံးနှလုံးကြီးအလုံးလုံးပေးနေရတယ်ဆိုတာအခုဒါအသက်ရွယ်ကြီးလာတဲ့လူပုဂ္ဂိုလ်ကြီးအားလုံးရဲ့ရင်ကောင်းအတွဲမှာရှိတဲ့နှလုံးပါတဲ့เนาะအဲ့ဒီနှလုံးကညှစ်လိုက်တိုင်းညှစ်လိုက်တိုင်းအခုလက်ကလေးကိုစမ်းကြည့်လိုက်လို့ရှိရင်တဲ့သွေးတွေခုံးနေတာเนาะအော်ဟောဒီလက်ကောက်ကိုကလေးကိုဟောဒီသွေးကြောလေးဖိထားလို့ရှိရင်နှလုံးခုန်တာဟောဒါသွေးတွေကစီစင်းပြီးနှလုံးကနေလက်ဖျားထိအောင်စီစင်းလာတဲ့သဘောเนาะအဲ့ဒါတွေကိုတဲ့မျက်စိနဲ့မြင်ရမှာဩသဘာဝတရားတွေရဲ့အလုတ်ဘယ်လောက်ထိအောင်နဲ့ခက်ခဲတယ်ဘယ်လောက်တိမ်မွေ့တယ်ဘယ်လိုအလုတ်တွေလုပ်နေရတယ်ဆိုတာသိပါတယ်ဒီအလုတ်ကဘာလုပ်လို့ရတာတော့ဒီယူပဲခန္ဓာကြီးရှင်ဖို့အတွက်ပါတဲ့အဲ့ဒီနှလုံးလေးခုံနေတော့အဲ့ဒီနှလုံးခုံနေခန္ဓာကိုယ်ကဒီရထားတဲ့အလုပ်တွေကြောင့်ခန္ဓာကိုယ်မှာထွက်ပေါ်လာတဲ့အပူဓာတ်တွေတဲ့တေဇောဥတ္တမတေဇောနော်အဲ့ဒီတေဇောဓာတ်တွေထွက်လာတယ်နော်ထွက်လာတာတွေမျက်စိနဲ့မြင်ရမှဒီခန္ဓာကိုယ်ကအလုပ်လုပ်နေတာတွေဟာဒီလိုအပူဓာတ်ဖြစ်တဲ့တေဇောဓာတ်တွေလည်းရအောင်တဲ့ဒီနှလုံးသွေးတွေကလှက်ပါပြီးတော့အထောက်ပံ့ပေးလို့ဒီလိုရတာပါတဲ့နော်အဲ့ဒီသဘောတွေတဲ့သေသေးချာချာနှလုံးသွင်းဓာတ်ဆင်ញင်ဓာတ်မှာဒါကဒီနှလုံးပါတဲ့ဒါကကြောက်ကပါအ
จ้ากะก็เลยไปเจ้ากะอไลอลุลุบาเด้เนาะไอ้ตบาวะนี่มาอกุตุยสุดอตุยอ่ะขันธ์โกตะคูลงเน่มาเป็ดหนั่นนี่แหละตุยอารมณ์โกฉิ่นจีเมสุยินเนี่ยเราตอกยีบลิงเนาะ1ลิตรရှိတယ်တောက်ရေပလင်း5လုံးစာလောက်เนาะ5လစ်တာလောက်ရှိပါတယ်တဲ့ခန္ဓာကိုယ်ထဲမှာပြန်မြခြင်းအားဖြင့်ဒီသွေးတွေကလှုပ်လှုပ်နေရတာတဲ့ဟောဒီသွေးတွေเนาะသွေးရည်ကြီးလည်းရှိပါတယ်တဲ့เนาะသွေးနီဥသွေးပြူဥเนาะသူတို့နဲ့တွဲနေတဲ့ဥလေးတွေသူတို့က50ရာခိုင်နှုန်းလောက်အရေက50ရာခိုင်နှုန်းလောက်ရှိပါတယ်တဲ့เนาะအဲ့ဒါကိုတဲ့တည်တည်ချာချာမြင်မသွေးအနေထားအဲ့ဒီသွေးဝလင်းကိုလှုပ်လိုက်မှသွေးနီဥလေးတွေနဲ့သွေးရည်ကြီးနဲ့ယော့သွားတော့ရိုးရိုးမြင်ရတဲ့သွေးတွေကအနီရောင်ဖြစ်တာပါအဲ့ဒီအနီရောင်ဖြစ်တဲ့သွေးကဟောဒီသွေးနီဥလေးတွေကြောင့်သွေးကနီသွားတာတဲ့သွေးနီဥလေးတွေဟာတဲ့ပုံစံအမှန်ကအပြားလိုက်ကလေးတွေနော်အဝိုင်းလိုက်ပြားဟောဒီသွေးနီဥလေးတွေကြားထဲမှာမှသွေးပြူဥဆိုတာလေးကပါတယ်တဲ့သွေးပြူဥရဲ့အရေးအတွက်ကသွေးနီဥတဲ့အလွန်နည်းပါတယ်တဲ့နော်အဲ့ဒီသွေးနီဥတွေတထောင်လောက်ရှိမှသွေးပြူဥလေးရတစ်ခုအဲ့ဒီသွေးပြူဥရဲ့အလုတ်ဟာဒီခန္ဓာကိုယ်ရဲ့ကာကွယ်ရေးတဲ့နော်အဲ့ဒီကာကွယ်ရေးကိစ္စကိုသွေးပြူဥများကဆောင်ရွက်ပေးတယ်တဲ့ခန္ဓာကိုယ်ရင်းကိုဝင်းလာတဲ့ပူမွှားတယ်နော်အပြင်ရရှိတဲ့နှိပ်စက်တဲ့ဟာတွေဝင်းလာပြီဆိုရင်တဲ့ဟောဒီသွေးပြူဥကအဲ့ဒီပူမွှားတွေကိုတိုက်ဖြတ်တဲ့အလုပ်လုပ်ပါတယ်တဲ့ခုကအားကိုဒီသွေးပြူဦးကဆောင်ရွက်ပေးနေတာပါတဲ့နော်အဲ့ဒီသွေးပြူဦးနဲ့သွေးနီဦးတွေနော်သွေးထဲမှာရှိတာဟောဒါသွေးပြူဦးကဝင်းလာတဲ့ပူမွှားတွေအပြင်ကဟာတွေကိုသူတိုက်ဖြတ်တဲ့ပုံပျော့ပြနေတာသူတို့ကဝိုင်းပြီးတော့ဒီဟာတွေကိုတိုက်ဖြတ်ပေးတယ်ဝင်လာတဲ့ဘေးရန်အန္တရာယ်ပေးတဲ့ပိုးတွေကိုသွေးပြူဥတွေကဖျက်ဆီးပါတယ်တဲ့သွေးပြူဥဟာတဲ့ဝင်လာတဲ့ပိုးမွှားတွေကိုဖျက်ဆီးုံနဲ့မကဘူးเนาะသူကသွေးထဲမှာရှိတဲ့မတန့်ရှင်းမစင်ကြယ်တာတွေကိုလည်းဆီကျော်ပေးတယ်နောက်ပြီးတော့သွေးထဲမှာသွေးပြူဥနဲ့သွေးနီဥအပြင်နဲ့ platelet ခေါ်တဲ့သွေးကိုတဲ့ခဲအောင်လုပ်ပေးတာလည်းရှိတယ်ဒါကသွေးကြောတွေခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့ပြီးနေတာကိုပြပါတယ်ဟောဒီသွေးကြောတွေဘယ်လောက်များသလဲဆိုတာကိုတဲ့တိတဲ့ပုံကိုရတွေ့ပြီးပြပါတယ်ဟောဒီသွေးမြင့်ကြောလေးတစ်ခုပြီးတစ်ခုစင်ဆက်မပြဆက်လိုက်လို့ရှိရင်နဲ့မိုင်ပေါင်း6000ကျော်ရှိတယ်တဲ့သွေးကြောတွေလူတယောက်ခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောများကိုတဲ့ဖြန့်ပြီးဆက်လိုက်လို့ရှိရင်နဲ့မိုင်ပေါင်း6000ကျော်ရှိတယ်တဲ့အဲ့ဒီလူတို့ရက်တည်နေတဲ့ကဘာလုံးကိုဒီသွေးကြောတွေနဲ့ပတ်လို့ရှိရင်နှစ်ပတ်ကျော်ကျော်ပတ်နိုင်လောက်အောင်တဲ့သွေးကြောတွေကရှိလျားပါတယ်တဲ့နော်ဒါဟာယူပက္ခန္ဓာအတွင်းမှာအလုလုနေတဲ့သွေးကြောနဲ့နော်နှလုံးနဲ့သွေးများရဲ့အကြောင်းနော်သိနိုင်အောင်ဟောဒီဟာကနောက်တစ်မျိုးဖြစ်တဲ့သွေးခဲအောင်လုပ်ပြီးတဲ့တဘာဝအဲ့ဒါဟာသွေးဟာအပြင်ကိုထုတ်ထားလိုက်ရင်နဲ့မြင်တဲ့အတိုင်းသွေးတွေခဲသွားသွေးခွဲအောင်လုပ်ပေးတာကို platelet ခေါ်တဲ့ဥလေး။ဟောဒါလက်ဖျားလေးကိုသွေးဥရင်လိုက်အောင်အနဲ့ထိုးလိုက်ရင်နဲ့ဟောဒီသွေးလေးတွေထွက်လာ။အဲ့ဒီထွက်လာတဲ့သွေးလေးတွေကတခြားမဟုတ်ဘူးတဲ့သူတို့ထွက်လာပြီးတာနဲ့တပြိုင်နက်သွေးလေးတွေကခဲတော့ခဲတဲ့အလုတ်ကမလုတာတော့ဆိုဒီပေါက်သွားတဲ့အပေါက်လေးကိုပိတ်ပေးပါတယ်အပြင်ကဝင်လာမဲ့ပူမွားတွေကိုတဲ့မဝင်နိုင်အောင်ပိတ်ပေးတာတဲ့သူတို့ကကာကွယ်ပေးတာပါတဲ့သူတို့အဲ့ဒီလိုအလုလုံနေတာတဲ့ဒါသဘာဝတရားတွေစဉ်းစင်းနေတဲ့ရေအဲ့ဒါဟာကျွန်တော်တို့စပြီးမှပါတာနဒီတော်တော်ဝီယเนาะမြေရေအရင်တသွင်းသွင်းစဉ်းစင်းနေပြီးတကယ်တော့ယူပက္ခန္ဓာအတွင်းမှာရှိတဲ့သွေးတွေဟာလည်းပဲတဲ့တသွင်းသွင်းစဉ်ဆက်မပြမယက်မနာစဉ်းစင်းပြီးတော့ခန္ဓာကိုယ်ရှင်ရေအလုကိုလုံနေရတယ်ဟောဒီသွေးနီဥလေးတွေကအောက်ဆီဂျင်တည်ပေးတယ်ပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ခေါ်တဲ့အညစ်အကြေးတွေပြန်ပြီးတော့တည်သွားပြီးတော့အပြင်ထုတ်ပေးတယ်ဒါတွေဟာယူပက္ခန္ဓာအတွင်းမှာတကယ်အလုလုံနေတာတဲ့ဟောဒီနှလုံးကြီးကြက်မှန်မှန်ခုံးနေလို့တဲ့ဟောဒီခုံးနေတဲ့နှလုံးကြီးကတစ်ခါတစ်ခါညှစ်ထုတ်လိုက်ရင်တဲ့သွေးပမာဏ2အောင်စာခွဲလောက်ရှိပါတယ်တဲ့အဲ့ဒီ2အောင်စာခွဲလောက်ရှိတဲ့သွေးကို
อากาศคนเนี่ยละคันทามิสุยินเนสเซลีไนด้วยมาฮอริณลุงลีกาจีนบองตะเต็งเนี่ยเสียนี่ทุไรโดเร่ทวลาเร่ตุยปมานาฮาเร่กาลันเนชีบีเปียวยินกาลันนัททองเราสิบาร์เร่เอริกาลันนัททองสุราฮากุจันโอรุดัสีเทนีเร่กาลันงาเซวินเนสีจีรีเอริสีบองอลงลีเซเนาะสั่นเนี่ยตุยดิ24นาทีมาดีຫນလုံးလေးကညစ်ပြီးတော့ထုတ်ပေးရတာပါတဲ့သူတို့ရဲ့အလုပ်အဲ့ဒီလောက်ထိအောင်ကြီးမာပါတယ်အဲ့ဒီမှာတဲ့သဘာဝတရားတွေเนาะအလုပ်လို့နေရတဲ့သဘောအဲ့ဒါဟာဘာလို့နေရတာတုံးဆိုတော့ဒီယူပဲ့ခန္ဓာရှင်ရေးအတွဲဟောဒီຫນလုံးနဲ့သွေးနဲ့ຫນလုံးသွေးရောတွေတဲ့စင်စမပြာမယမနာအလုလုရတာတဲ့အဲ့ဒါပဲအချိန်ကစခဲ့ရတာတို့တဲ့ကျွန်တော်တို့ရဲ့အမိဝန်တိုက်ထဲမှာပဋိသေရီနေပြီးလို့၃လကြာတော့အခါတဲ့ဟောဒီသွေးလှက်ပတ်မှုအလုတွေကိုဒီပဋိသေရီသားလေးရဲ့ခန္ဓာကိုယ်ကအလုလုရတာတဲ့အဲ့ဒီအလုလုနေတာတွေးရလှက်ပတ်လှက်ပတ်ပြီးတော့လုံနေရတာเนาะအဲ့လိုလုံနေရတဲ့သွေးတွေဟာတဲ့ခန္ဓာကိုယ်ရဲ့ဒီလိုလှက်ပတ်နေလို့ခန္ဓာကိုယ်ကရှင်သန်ကြီးထွားလာတာအမိဝန်တိုက်ထဲမှာလည်းရှင်သန်ကြီးထွားလာနောက်ပြီးတော့မှအမိဝန်တိုက်ကကျွတ်လာတဲ့အချိန်ကစပြီးတော့လည်းတစတစခဏိအထိအောင်ကြီးထွားလာရတာတဲ့အဲ့ဒီလိုကြီးထွားလာရတာဟာအဲ့ဒီသွေးများကနော်လူအတော်အာဟာရဓာတ်များလူအတော်အောက်ဆီဂျင်ခေါ်တဲ့လေဓာတ်များကိုတဲ့ဒီယူပဲ့ခန္ဓာအတွင်းမှာယူပဲ့ခန္ဓာကြီးတိဆောက်ထားတဲ့ကလတ်စီပေါင်းဂတိတသိန်းကျော်သူ့ကိုတစ်လုံးတိုင်းတစ်လုံးတိုင်းသောကလတ်စီလေးတွေဤလိုအပ်ချက်အောက်ဆီဂျင်နဲ့အာဟာရဓာတ်ကိုစင်ဆက်မပြပေးနေတာတဲ့အဲ့ဒီလိုပေးနေလို့ယူပဲ့ခန္ဓာကရှင်းတာပါတဲ့နော်အဲ့ဒီမှာတဲ့သဘာဝတရားတွေအလုလုတာကိုသေးသေးချာချာနားလည်အောင်စဉ်းစားကြည့်ရင်တဲ့ဟောဒီလိုတနေ့တနေ့မှာတဲ့ဘလောက်ရှိတော့ဂါလန2000เนาะခန္ဓာကိုယ်တဲကိုလှက်ပတ်နိုင်အောင်နဲ့နှလုံးကနှစ်ထုတ်ပေးနေရအဲ့တော့ဒါတနေ့မှာတဲ့ဂါလန2000နဲ့เนาะလူတယောက်တသက်တာအတွင်းမှာမွေးလာတွေကပြိတ္တိတဲတဲ့စီရစားပြီးတော့အသက်60 90ဟုတ်ကလားအဲ့ဒီ90လောက်ထိအောင်အသက်ရှိလာတယ်ဆိုရင်နဲ့အဲ့ဒီလှက်ပတ်သွားလာခဲ့ရတဲ့သွေးများဤပမာဏဂါလံပေါင်းနဲ့50နဲ့5သန်းလောက်ရှိပါတယ်เนาะဂါလံ50 5သန်းလောက်လှက်ပပြီးသွားလာပြီးတော့လိုအပ်တဲ့အာဟာရနဲ့အောက်ဆီဂျင်တွေကိုခန္ဓာကိုယ်ပေးခဲ့လို့ဒီခန္ဓာကိုယ်ကဒီလောက်အထိအောင်အသက်ကြီးပြီးတော့အလုလုနိုင်တာဒါဟာတဲ့အဟုတ်တည်းရဲ့အလုလုနေတော့ယူပဲ့ခန္ဓာဤအကြောင်းအရာများတဲ့ဓာတ်တွေကိုလေ့လာမှာတဲ့ပါတယ်နော်ပစ္စယပရိဂဟပညာယူပဲ့ခန္ဓာအတွင်းမှာရှိသောနှလုံးတို့နော်နှလုံးကဆက်သွဲနေတဲ့သွေးကြောများတဲ့နောက်ပြီးတော့သွေးများတဲ့သူတို့ရဲ့အလုတ်တွေကိုတဲ့ညံနှင့်ဆင်ញင်နိုင်အောင်တဲ့ဒီပညာများကိုအခုလေ့လာတာတဲ့နော်အဲ့ဒီသွေးတွေဟာတဲ့အလွန်အရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်ပြတာပါတဲ့ဟောဒီသွေးတွေကနော်စင်ဆက်မပြမယမနာသွေးပြန်သွေးလွတ်ကြောတွေကသွေးတွေလှောပေးအခုပြောတဲ့သွေးကြောကမိုင်ပေါင်း6000ကြောရှည်တဲ့သွေးကြောတွေမှာသွေးတွေစင်ဆက်မပြသွားနေအောင်တဲ့ဒီနှလုံးလေးကညှိပြီးတော့ပုတ်ပေးနေရတာတဲ့လူတွေရေတင်တဲ့ဆက်များရေကိုတိုက်ပေါ်ရောက်အောင်လှုပ်ပေးရတဲ့အလုပ်အလွန်ကြီးတယ်လို့ထင်မိမယ်လို့ဒီနှလုံးကလှုပ်တဲ့အလုပ်နဲ့စာရင်မရှင်းနိုင်ဘူးတဲ့နော်ဒီနှလုံးကအလွန်ကြီးတဲ့အလုပ်အလွန်များတဲ့အလုပ်လှုပ်တာပါတဲ့အဲ့ဒီမိုင်ပေါင်း6000ကျော်ရှိတဲ့သွေးကြောတွေထဲမှာသွေးတွေကစင်ဆက်မပြစီးသွားနေတာတဲ့အလကားစီးနေတာမဟုတ်ဘူးတဲ့သွေးထဲမှာပါလာတဲ့ခန္ဓာကိုယ်ကစားထားတဲ့အာဟာရဓာတ်တွေဩဇာဓာတ်တွေတဲ့ခန္ဓာကိုယ်မှာရှိတဲ့ကလစီပေါင်းဂရေတသိန်းကျော်လိုအပ်တဲ့အာဟာရဓာတ်တွေကိုသွေးတွေကပို့ပေးတယ်သွေးကြီးကနောက်ပြီးတော့သွေးနီကူလေးကဟောဒီရှူသွင်းလိုက်တဲ့လေထဲမှာပါလာတဲ့အောက်ဆီဂျင်ဓာတ်အ
ไอ้ดิออกซิเจนธาตุกูแหละเว้ยเด้ฮอดิคลาสิลีดิก็ย่ํามาอัตเช่นน่ะเด้ไอ้ดิมาเด้ตบาวะเตียริเยทุจาดากูเตชาสินดาหลูสิยินเด้ฮอดิคลาสิริเด้อัตเช่นมาเนาะคลาสิมะอัตเช่นมากุฏฐาตามะก็อัตเช่นเน่กุฏฐาตามะอลุลุနိုင်เน่กุฏฐาตามะไววนบิอลุลุปามะอยู่เบกขณายีก็ရှင်น่ะเด้เนาะเอออยู่เบกขณาရှင်ยีด้วยดีตภาวะเตียริยุคเตียริเบบုံเบนีปั่นโบเนี่ยเด้ทอดปั่นเนี่ยเด้ปิสยะเนาะเอราริก็ควยจันใส่ผะพี่รอตีเด้ปัญญาปิสยะปริฆาปัญญาเนาะดีปัญญาริก็ลีลาซีบุเนี่ยราหาเด้เนาะดีกายานุปัตตนาตติปทานဆိုเรปัญญาเมียကိုชุมัดบัวเมียเมยโยคีอภุဒီအခြေခံဖြစ်သောပညာများကိုသိရှိထားမှဒီသဘာဝတွေကိုနားလည်ပြီးမှရှုမှတ်ပွားများရင်နဲ့များစွာအကျိုးရှိတယ်တဲ့။ဘာတွေအကျိုးရှိတာတုန်းနဲ့ဟောဒီသဘောတွေကိုသိချာနားလည်အောင်နဲ့ပြောပါမယ်တဲ့။ဟောဒီကလစီတွေနော်ဂရေတသိန်းညောရှိတဲ့ထဲကနော်များစွာသောကလစီတွေတဲ့ဟောဒီရထားတဲ့အောက်ဆီဂျင်ကိုရှူထားတဲ့လေထဲကနော်လေထဲမှာပါတဲ့ออกซิเจนကကလစီတစ်ခုစီတစ်ခုစီရဲ့ရှင်ရေးကိုအထောက်ပံ့ပေးနေတာတဲ့အဲ့ဒီကလစီလေးတွေဟာတဲ့เนาะออกซิเจนမရဘူးเนาะလေဓာတ်အထောက်ပံ့မရဘူးဆိုရင်တဲ့အဲ့ဒီကလစီလေးတွေကမိနစ်ပိုင်းအတွင်းပျက်စီးသွားတယ်သေသွားတယ်เนาะကလစီလေးတွေဟာออกซิเจนမရရင်မိနစ်ပိုင်းအတွင်းမှာတယ်ပျက်စီးသွားတယ်အဲ့ဒီသဘောတွေเนาะအဲ့ဒီမှာကလစီရဲ့အနေထားအလိုက်သူတို့ရဲ့လုပ်ငန်းသဘောတွေကဖော်ပြတယ်ဥပမာပြောရင်ဆိုရင်ねခန္ဓာကိုယ်မှာအုံနှောက်ရှိတယ်เนาะအုံနှောက်ကလစီလေးတွေဟာတဲ့စင်ဆက်မပြဟောဒီအောက်ဆီဂျင်ကိုရနေလို့အာဟာရဓာတ်ကိုရနေလို့เนาะအဲ့ဒီပို့ပေးနေရတဲ့သွေးကြောလေးတွေသွေးမြင့်ကြောလေးတွေကလည်းစကြည်မြင့်နဲ့သေးတယ်เนาะအဲ့ဒီသွေးမြင့်ကြောလေးတွေကမှန်မှန်ပို့နေတဲ့နေရာမှာသွေးမြင့်ကြောလေးတွေကကျင်းသူလောကောင်းသွေးမြင့်ကြောလေးကပိတ်သွားသောလောကောင်းသွေးမြင့်ကြောလေးပေါက်သွားသောလောကောင်းတစ်ခုဖြစ်တဲ့ဆိုရင်နဲ့သက်ဆိုင်ရာအောက်နှောက်ရဲ့ကလစီလေးတွေကအာဟာရဓာတ်မရအောင်အောက်ဆီဂျင်လည်းမရအောင်မရဘူးဆိုတဲ့တပြိုင်ရဲ့မနစ်ပိုင်းအတွင်းအဲ့ဒီကလစီလေးတွေအောက်နှောက်ကလစီလေးတွေပြတ်သွားနော်အဲ့ဒီအုံနောက်ကလစီလေးပြတ်တယ်ဆိုတာနဲ့တပြိုင်နဲ့ဘာဖြစ်သွားတာတော့။ဩအဲ့ဒီအုံနောက်ကလစီလေးတွေကသူတို့သက်ဆိုင်ရာကိစ္စတွေကိုဆောင်ရွက်တော့ခန္ဓာကိုယ်ရဲ့ကာယကံမခေါ်တဲ့လှုပ်မှုရှားမှုတွေကိုဒီသက်ဆိုင်ရာတဲ့ဒီ motor system ခေါ်တဲ့နေရာကအမိန်ပေးနေတာအမိန်ပေးနေတဲ့နေရာကဗဟုဌာနကရှိတဲ့ကလစီလေးကဒီအောက်ဆီဂျင်နဲ့အာဟာရဓာတ်မရလို့သူပျက်စီးသွားပြီဆိုတဲ့တပြိုင်နဲ့စိတ်ကဘလို့အမိန်ပေးပေးသူကလျှက်စစ်တံများလှို့ပြီးတော့ဒီလက်ကိုမခိုင်းတော့မခိုင်းမတော့စိတ်ကနေပြီးဘလို့မြောက်ချင်းမြောက်ချင်းလက်ကလိုက်ပြီးမမြောက်တော့เนาะစိတ်ကဘလောက်မြောက်ချင်းမြောက်ချင်းခြေတော့ကလိုက်ပြီးမမြောက်တော့အဲ့ဒါဟာအလွန်သေးငယ်တော့တဲ့အုံနှောက်ရဲ့ကလစီလေးများပျက်စီးသွားလို့ပျက်စီးသွားတာဟာออกซิเจนเนี่ยอาหารได้ไม่ยะหรอกดามนิดป้ายตวินปัสสีราเด้ไอ้หลูปัสสีหลูผิดแต่โยคะฤลีผัดแต่โยคะสร้าเด้ตวยปูจาเนาะเอ้อหาอตวินเนี่ยมาผิดแต่โยคะอภิงก็บ่มาไม่มีหรอกเนาะเอ้อหาเด้ตะเกอะอลุลุนี่เด้อยู่เบกขันธาจี้เยตบาวะฤอลนแลปัสสีล้วยเด้อลนแลเต็งเหเด้ตูรุตูรุสินเสร็จมะเปียมะยะมะนาအလုလုလို့တဲ့စင်ဆက်မပြတ်မယမနာဘာ ड़ी အလုလုတာတော့အဲ့ဒီအုံနောက်ကလစီလေးတွေလိုအပ်တဲ့အောက်ဆီဂျင်ကိုစင်ဆက်မပြတ်ပေးနေတယ်နော်အုံနောက်ကလစီလေးတွေလိုအပ်တဲ့ဩဇာဓာတ်တွေအာဟာရဓာတ်တွေကိုတဲ့စင်ဆက်မပြတ်ပို့ပေးနေရတယ်တဲ့အဲ့လိုပို့ပေးနေရလို့ရှင်နာတဲ့ရှင်ဆိုတဲ့သဘာဝဟာလူသားအတွေ့အလွန်အရေးကြီးတဲ့အလုပ်ပါနော်အဲ့ဒီလိုတဲ့ရှင်တဲ့သဘောကိုညာကရောက်အောင်စဉ်းစားတဲ့ရှင်ချင်းဤစံကျင်ဘက်ကပါတယ်တော့တေခြင်းပါတဲ့တေခြင်းတရားဆိုတာဟာတဲ့ဟောဒီကလစီလေးတွေအလုတ်ရက်ဆိုင်တာနဲ့တပြိုင်နဲ့တေသွားမယ်ဟောဒီနှလုံးလေးခုံနေတာရက်တာနဲ့တပြိုင်နဲ့မကြာမီမိနစ်ပိုင်းအတွင်းမှာတေသွားမယ်နော်အဲ့တော့အဲ့ဒီသဘောတွေကိုတဲ့အဟုတ်တကယ်ညံနှင့်ရှင်ကျင်ဓာတ်စင်စားဓာတ်မှ
กายานุปัตตนาตติปัฏฐานอิอเดเวเด้เนาะปิสยะปริกหญานอิอเดเวโกเด้ปอกหยอกนาเลมเด้ปอกหยอกลาเมตบอริตีลาเมไอ้หลูตบอริกูตีนาเลปิมาอัธุยะเดปัญญาบาเด้เนาะดิปัญญาหาเด้ลุนเกโซနှစ်ပေါင်း2500ကျော်2600နိဗ္ဗာန်တွေကတပညုတဉာဏ်ရှင်ဘုရားရှင်ကတိတိကျကျရှင်းပြခဲ့လို့ကျွန်တော်တို့အခုသိရတာတဲ့နော်သိရတယ်ဆိုတဲ့အကြောင်းမှအခုတိတိကျကျနားလည်ဖို့ပါပါတယ်လို့ယူဘက်ခန္ဓာကြီးတစ်ခုလုံးရှင်းဖို့အတွက်ကလစီကလေးတသိန်းကျော်လေးအလုံးလုံးနေကြတာအတင်းမှရှင်းနေတဲ့ကုဋ္ဌာသားတွေသူဟာနဲ့သူမယမနာအလုံးလုံးနေလို့ရှင်းတာအဲ့ဒီရှင်မှုဆိုတဲ့သဘောရဲ့ဆန့်ကျင်ဘက်ကပါတယ်နော်တည်ခြင်းเนาะတည်ခြင်းတရားဆိုတာဟာဟောဒီကုဋ္ဌာသားတွေရဲ့အလုပ်တစုံတစ်ခုရက်ဆိုင်လိုက်ပြီးဆိုတဲ့နေ့တည်းပြိုင်နဲ့တည်ခြင်းတရားကရောက်လာမှာတဲ့เนาะအဲ့တော့နှလုံးခုန်တာလေးရတာနေ့တည်းပြိုင်နဲ့လည်းပဲတည်ခြင်းတရားရောက်လာမယ်အသက်ရှူတဲ့စက်ကလေးရတာနေ့တည်းပြိုင်နဲ့ထဲလည်းပဲတည်ခြင်းတရားကရောက်လာမယ်တဲ့အဲ့ဒီတည်ခြင်းတရားဆိုတာဟာအလွန်လဲမြန်တယ်သူ့ရဲ့စွမ်းအားလဲအလွန်များတယ်เนาะဒါကြောင့်မလို့သေမင်းကိုเนาะသေမင်းလို့ခေါ်ရတယ်သေခြင်းတရားသေခြင်းတရားဟာအလွန်ကြီးမားတဲ့အဖွဲ့အစည်းเนาะသူကလာပြီးတော့ဖြည့်ဆည်းလိုက်ရင်ဘာမှမတတ်နိုင်ဘူးတဲ့အဲ့တော့အဲ့ဒါကိုတဲ့ကာကွယ်နေရတာเนาะသေခြင်းတရားကိုကာကွယ်နေရတာတဲ့ဟောဒီနှလုံးလေးကချက်မှန်မှန်တမနစ်ကိုအချိန်80တဲ့မှန်မှန်လို့မှန်မှန်ခုံးအစုတ်ကလည်းပဲတမနစ်ကိုအချိန်20လေလေရှူအဲ့တော့လေနဲ့သွေးနဲ့ခန္ဓာကိုယ်ရည်ရှင်ရေးကိုအထောက်ပံ့ပေးနေတယ်ဆိုတာကိုသိတော့တဲ့အခုပြောတဲ့ပစ္စယပရိဂဟဉာဏ်ဆိုတာကိုတဲ့နှလုံးသွင်းနိုင်စဉ်းကျင်နိုင်မယ်အဲ့ဒီပစ္စယပရိဂဟဉာဏ်ကိုရတော့ပုဂ္ဂိုလ်များတဲ့เนาะအခုဟာကဒီရထားတာတုတ္တမယပညာနဲ့ရပါတယ်เนาะအခုရတာဟာတုတ္တမယပညာဒိဋ္ဌမယပညာနဲ့ရုပ်ဒီပြိစေတာပညာရအဲ့ဒီအပေါ်မှာအခြေခံပြီးတော့မှဘာလို့ပါမှာနော်နှလုံးသွင်းရဆင်ញင်ရမယ်စိတ်ဓာမရပညာတဲ့နော်အဲ့ဒီလိုနှလုံးသွင်းဆင်ញင်ကြည့်တော့မှဘာသိလာတော့တဲ့ဩရှင်ရရှင်ကြောင်းအတွေ့ဒီယူပက်ခန္ဓာလုံနေရတဲ့အလုတ်တာဝန်ဘယ်လောက်ကြီးတယ်ဆိုတာမိမိတို့ရဲ့ညံထဲမှာပေါ်လာပါမယ်အဲ့ဒီညံဟာအလွန်အရေးကြီးတယ်တဲ့နော်အဲ့တော့ဘာကိုပြောတာတုန်းလဲဆိုတော့ဟောဒီတဲ့နှလုံးလေးခုံးနေတဲ့သဘောလေးပေါ်မှာအခြေခံပြီးစဉ်းစားရှင်ရေးကိုလုံနေရတဲ့နှလုံးဟာတဲ့အမိဝန်တိုက်ထဲကစပြီးလုံလာရတာခဏိအထိတစ်ချက်ကလေးမှနှလုံးခုံတာရပ်တယ်လို့မရှိရဘူးတဲ့နော်အဲ့ဒါဟာဘာလုံနေရတာတော့ရှင်ရေးအတွေ့နှလုံးလေးဟာစင်ဆက်မပြတ်မယက်မနာနှလုံးခုန်တဲ့အလုတ်သွေးများကိုညှစ်ထုတ်တဲ့အလုတ်လုတ်ပြီးတော့ခန္ဓာကိုယ်ရှင်ရည်ကိုထောက်ပံ့ရတယ်အဲ့တော့ညံနဲ့ဆက်ဆက်ပြီးကြည့်ရမယ်အလုတ်သဘောပါပါတယ်ရှင်ရည်ကိုလုတ်နေရတဲ့အလုတ်ဟာတဲ့ရက်လို့မရပါတဲ့နားလို့မရပါစင်ဆက်မပြတ်မယမနာလုတ်နေရတာတဲ့မိမိကိုယ်တိုင်အိတ်နေတဲ့အခါလူကသာအိတ်နေတယ်တဲ့နော်နှလုံးကတော့မအိတ်ဘူးတဲ့အလုတ်လို့ရတယ်နော်သူအမြဲတမ်းမိမိကိုယ်ရင်းကနိုးလာလို့အလုတ်အမျိုးမျိုးလုံနေမိမိကအလုတ်မျိုးမျိုးလုံနေပဲအတွင်းကရှိတဲ့နှလုံးလေးက10မိနစ်မှအချိန်80မှန်မှန်လောက်ပါလေเนาะဒီတဲ့အရေးကြီးလို့ပြေးလိုက်ဟဲ့လွှားလိုက်ဟဲ့ခုံလိုက်ဟဲ့ဆိုလို့ရှိရင်10မိနစ်အချိန်80ရက်ပို့ပြီးတော့အချိန်120ထိအောင်ခုံရပါတယ်ဒါဟာသဘာဝအလုတ်တွေအဲ့ဒီသဘာဝအလုတ်တွေဟုတ်လုံနေတယ်ဆိုတာကိုတဲ့ပညာကရောက်มาအဲ့ဒီဉာဏ်ကပါတယ်နော်ပရိစေရာပညာတဲ့เนาะအဲ့ဒီပစ္စယပရိဟပညာတဲ့เนาะပစ္စယဆိုတာအထောက်ပံ့ပေးနေတာအထောက်ပံ့ပေးနေတာဟာနှလုံးနဲ့သွေးကြောနဲ့သွေးတို့ကယူဘက်ခန္ဓာကြီးအတွေ့ထောက်ပံ့ပေးနေတာကိုတဲ့သဘာဝအတိုင်းသိလာပြီဆိုတော့မှဒီယူဘက်ခန္ဓာကြီးဤပါတယ်နော်လုပ်ငန်းတာဝန်ကြီးလှည့်ပတ်နေတဲ့သွေးတွေဟာရက်လို့မရနားလို့မရရလို့မရနားလို့မရရေစီးနေလို့စီးနေတဲ့သဘောတည်းကဘာကိုပြောတာတုန်းနဲ့เนาะအနိစ္စလက္ခဏာအနိစ္စလက္ခဏာဆိုတာဟာရလို့မရနားလို့မရအမြဲတမ်း
ซีซินเนี่ยတော့ตะเนียตะเนียปองชุ่ยเนี่ยได้ตุยเมียเลยเว้ยຫນလုံးก็ณีแล้วพะแล้วพะก็ณีပြီးတော့ຫນလုံးဒီလိုခေါင်းก็ณีပြီးတော့ຫນလုံးဒီလိုသူ့ဟာသူစင်ဆက်မပြတ်သွားနေရတဲ့သဘောဟာတဲ့မရမနာဆိုတဲ့သဘောမှာအနိစ္စလက္ခဏာတဲ့ရက်လို့မရဘူးနားလို့မရနေရရွှေပြောင်းနေရเนาะပြီးတော့ဒီ24နာရီလုံးဒီအလုပ်တွေကိုရက်လို့မရနားလို့မရအလွန်ပင်ပန်းစွာလုပ်နေရတာဒုက္ခလက္ခဏာတဲ့เนาะပြီးတော့မှဟောဒီစီးနေတဲ့သွေးကိုဘယ်ငါဘယ်ပုဂ္ဂိုလ်ကမှခိုင်းလို့ရတာမဟုတ်ဘူးသူတဘာဝအလိုက်သူလုံနေရတာတဲ့ဘယ်သူကမှမပိုင်ဘူးတဲ့ဘယ်သူကမှမနိုင်ဘူးเนาะအဲ့လိုမပိုင်တဲ့သဘောမနိုင်တဲ့သဘောဟာအနိစ္စလက္ခဏာပါတဲ့အဲ့တော့လက္ခဏာရေးသုံးပါဖြစ်တဲ့เนาะအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာများဟာဟောဒီလိုတဲ့ပစ္စယပရိဃဉဏ်ကိုသုံးသပြီးတော့ဆင်ញင်နေတဲ့ယောဂီအဖို့မှာထင်ရှားလာမယ်တဲ့เนาะဒီပညာတွေကိုတဲ့သင်ယူနေတာဟာတဲ့ဒီဘာဝနာကိုကာယ ानु ပတ္တနာတတိပဒံခေါ်တဲ့ဘာဝနာအလုပ်ကိုပွားများမဲ့ယောဂီအတွေ့အလွန်အခြေခံကြတဲ့ပညာများဖြစ်လို့ဒါတွေကိုစီးပူးရပါတယ်စီးပူးရရှိထားတဲ့သုတမယပညာဒိဋ္ဌမယပညာများသုံးပြီးတော့ကျွန်တော်တို့တို့ရဲ့မိမိယူဘက်ခန္ဓာဆိုတာဟာအချိန်မရွေးပြည့်စည်နိုင်တယ်တည်ခြင်းတရားအချိန်မရွေးလာနိုင်တယ်မတည်ရမတည်ကြောင်းအတွက်ဒီကုဋ္ဌာတာတွေနဲ့ဒီသွေးတွေလေးနှလုံးတွေသွေးကြောတွေဝိုင်းဝန်းပြီးတော့ထောက်ပံ့နေလို့သာလျင်ရှင်းနေတာပါလို့သိလာပါတယ်အဲ့လိုသိတာဟာပါတယ်တော့ဒီကိုဒီခန္ဓာဟာငါကိုငါခန္ဓာလို့မှတ်ယူနေပြီမယ်လို့သဘာဝတရားကအလုံးလုံးနေတဲ့ခန္ဓာကိုလို့ဆိုတာသိပါပါတဲ့အရေးကြီးတဲ့အချက်ကအတ္တဒိဋ္ဌိခေါ်တဲ့ငါအစွဲကိုလျှော့နိုင်မှုအတွက်ငါကိုငါခန္ဓာလို့ယူနေတဲ့မှတ်နေတဲ့တက္ကာယဒိဋ္ဌိကိုလျှော့နိုင်မှုအတွက်ဟောဒီခန္ဓာကိုအလုတ်ဖြစ်သောတွေးလက်ပါခြင်းအသက်ကျူခြင်းတွေကိုကျွန်တော်တို့ရှုမှတ်တယ်ပွားများတယ်ဒါဟာကာယ ानु ပတ္တနာတတိပဋ္ဌာန်ရဲ့အလုတ်ပါအဲ့ဒါတွေကိုသိရှိနားလဲပြီးတော့ကျွန်တော်တို့အခုမြင်ကြားထားရတဲ့အယုတ်ကားများပေါ့လေဒီဗီဒီယိုကားများကြည့်ပြီးတော့မိမိရဲ့တရားများကိုအားထုတ်ပြီးတော့ထူးသောပညာမြတ်သောပညာနိဗ္ဗာန်မြောက်သည့်တိုင်အောင်နဲ့အထောက်ပံ့ဖြစ်မဲ့ကာယ ानु ပတ္တနာပညာများကိုပွားများနိုင်ကြပါစေ